တေးဥဆောင် Smile စနီးမောင်နယ်ရဲ့ Lucky Star Food Sequence ဖွင့်ပွဲအခမ်းအနားကိုဂျွန်လ9ရက်နေ့ကတန်လင်းမြို့ရှိဗိုလ်ချုပ်ကျေးရွာမှာပြုလုပ်ခဲ့ပါတယ်။ဖွင့်ပွဲအထိမ်းအမှတ်အထူးအစီအစဉ်အဖြစ်မြမလေးစီဟောင်းများနဲ့အမှုပညာရှင်များကတေးဥပြပွဲကစားပေးပြီးဖွင့်လှစ်ပေးခဲ့ကြပါတယ်။ဒီနေ့အမတို့ကဒီ Food Sale ပေါ့နော် Lucky Star Food Sale Club လို့အမတို့ဟိုပထမဆုံးလုပ်ဖူးတာပေါ့နော်အမတို့တခြားစီးပွားရေးလုပ်တယ်ဒါပေမဲ့ဘောလုံးနဲ့ပတ်သက်တာတော့တခါမှမလုပ်ဘူးပေါ့နော်ဒါဟိုဝါသနာလည်းပါတယ်ပြီးတော့ဒီမှာရှိနေတဲ့ကလေးတွေလူငယ်တွေကိုလည်းဟိုမြေအောင်မြောက်ပေးကြတဲ့အနေနဲ့ဒီကွင်းလေးကိုလုပ်လိုက်တယ်ဟိုအခုခေတ်မှာဆိုလို့ရှိရင်ဒီအင်တာနက်တွေဂိမ်းတွေဖုန်းတွေနဲ့ပဲလုပ်နေရတဲ့သူတွေကအများကြီးပဲပေါ့နော်အဲ့ဒါကြောင့်မို့လို့လည်းယောဂတွေထူပူပြီးတော့ကိုယ်လက်လှုပ်ရှားမှုတွေနည်းပါးလာတဲ့ခါကျတော့ဒီလိုမျိုးတွေအောက်ဆိုင်လုပ်ပေးထားတဲ့ခါကျလို့ရှိရင်ဟိုလူငယ်တွေလည်းပို့ပြီးတော့ဟိုချက်လက်တက်ကြွမယ်ပေါ့နော်အမအောင်ငယ်ငယ်တော့အဲ့လိုမျိုးပဲဆော့ရတာပေါ့ကိုယ်တွေတော့ဒီလိုဖုန်းတွေပါအဲ့လိုမှမရှိတာနော်